tu da kin ni ni de myama pi ji ma ti chei re tin le ta mo ta si du ba na tin le ta zai ma kwe kwa tu a lo ne ni zo ma ba ikhe de ye pain ri ga အသေးတဲ့ရွာသွန်းခဲ့တဲ့မိုးအခြေအနေကြောင့်ဝက်ပြက်မှာစိုးရိမ်နေခဲ့ရတဲ့ဌာနီယာမန်ရန်ကုန်ဟေးဝေါချိုးပွဲကိုမင်း24ကကံတော်ကြီးမျော်စင်ကျွန်းမှာပရိသတ်ရဲ့အုံနဲ့ချင်းနဲ့အားပေးမှုနဲ့အတူအောင်မြင်စွာအဆုံးသတ်နိုင်ခဲ့ပါတယ်။မိုးရာသီကိုတဖြည်းဖြည်းရောက်ရှိလာပြီးဖြစ်သလိုကျောင်းတွေလည်းပြန်ဝင်တော့မှာမို့ဒီပွဲဟာမိုးရာသီအတွက်ဘူဘူအန်တာတိန်မန့်အနေနဲ့နောက်ဆုံးကျင်းပတဲ့ဟေးဝေါသီးသန့်ချိုးပွဲဖြစ်တယ်လို့ကိုဘိုဆန်းကပြောပါတယ်။ဒီပွဲကကျွန်တော်တို့ဒီမိုးထဲမှာပြောရရင်တော့ဟိုဒါနောက်ဆုံးပွဲဒါပြီးမိုးရင်ဖြစ်ပါတယ်အဲ့တော့ဒီပွဲကတော့ဟိုကျွန်တော်တို့ဟိုပုံမှန်လုပ်နေကြပုံစံမျိုးတဲ့နည်းနည်းတော့ထူးခြားရှည်တော့ဆိုတော့တရှင်းတစ်တည်းစုံနေကြပုံစံမျိုးတဲ့ style တွေရောသူအကားဖွဲ့တွေရောဘာမှမဲ့စီရောဒီမှာအများကြီးလှုပ်ထားပါတယ်ဖျားเจ้าမှာလှုပ်တဲ့ပွဲတွေကိုသာအချိန်ပေးနေရတာကြောင့်ချိုးပွဲတွေနဲ့ဝေးကွာနေတဲ့ဂျေးမီကတော့ဒီပွဲမှာပြိတ္တနဲ့လဲပြန်ပြီးမိသဟာရဖွဲ့တဲ့အနေနဲ့ပါဝင်တည်ဆိုဖြစ်တာလို့ပြောပါတယ်ဒီကဘုံစမ်းနေဘာမှအလုပ်တွေမလုပ်ဖြစ်တာကြာတော့ဟိုပါဗလားဟိုတရားတရားမေးသလိုဖြစ်နေတယ်အတရားတရားမှတ်မိအောင်ဆိုပြီးတော့ဒီတော့တရားတရားပြိုင်မိတာဟာဖွဲ့ပြတာဘိုးဘွေအင်တာတိန်မန့်လုပ်တဲ့ဘွေတွေလည်းမဆိုဖြစ်တာကြာပြီးတာနဲ့အဲ့ဘိုးဘွေအင်တာတိန်မန့်လုပ်တဲ့ပရိသတ်တွေကိုလည်းနည်းနည်းတော့မိတာဟာဖွဲ့ရမယ်ဆိုတော့စိတ်နဲ့ဆိုဖြစ်သွားတာညနေ၄နာရီလောက်ကစတင်ခဲ့တဲ့ဒီဟိဝေါ်ချိုးပွဲမှာအာဒီဂျီဖတ်ချွေထူးတို့တည်ဆိုမှုနဲ့အတူတဖြည်းဖြည်းအချိန်ရလာပြီးဂျေးမီရတယောက်ျက်တွမ်းပိုင်ဟီနီခင်စောဘော်ဘီဆောဆောစတဲ့ဆိုတော်တွေတက်လာချိန်မှာတော့ပွဲရဲ့ထုတ်ထိတ်အနေထားကိုရောက်ရှိလာခဲ့တယ်လို့နောက်ဆုံးမှာ DJ Y ရဲ့ DJ 60နဲ့ပြီးဆုံးသွားခဲ့ပါတယ်ရန်ကုန်မှာတကြံမတိုင်ခင်ကတည်းကစလို့ချိုးပွဲတွေရှားပါးနေတဲ့အချိန်မှာအခုလိုပြန်ဖြောဖြေးရတဲ့အတွက်ချိန်နဲ့နေသူကကိုရန်ကျော်ဖြိုးပါဒီပွဲမှာအမေရှိကပျောက်နေတဲ့ဆိုတော်ရတဂျေးမီဂျီတုံယောက်ျက်တို့ရဲ့အားပါတဲ့ဖြောဖြေးမှုတွေပြင်DJ 60လည်းပါဝင်လာမှုပြည့်ပြည့်စုံတဲ့ဂီတာပွဲဖြစ်တယ်လို့သူကမှတ်ချက်ပေးခဲ့ပါတယ်။ကျွန်တော်ဒီကချမ်းမကြခင်လောက်ထက်ရရှိုးပွဲတွေပြတ်နေတယ်။တော်တော်များများဖြစ်ကောင်းကြပါတယ်။ကျွန်တော်တို့အရင်တော့ကြီးခဲ့ဘူးတဲ့ပွဲတွေမှာဆိုလို့ချင်းဒီလို DJ concert တွေပါတယ်ကမပါဘူးဗျ။ကျွန်တော်လက်မှတ်တော့ ticket တော့မှာပဲရေးထားဘူးလေ။ဒါပေမဲ့အခုဒီပွဲမှာကိုပိုဆန်းလောက်သွားတဲ့ပွဲမှာဆိုဒီဂာနီယာမန်ရရှိုးပွဲမှာကျွန်တော်ဒီပွဲတော့ကျွန်တော်တော်တော်လေးတော့ကြိုက်မိတယ်ဗျ။ဘာဖြစ်လို့ပြောလို့ရလဲဆိုလို့ချင်းအဆိုတော်တွေလည်းကောင်းပါတယ်။ပြီးတော့ဘာလို့အဆိုတော်တွေကောင်းလဲဆိုရင်ကျွန်တော်ပြောပြမယ်ကျွန်တော်ဒီ MHA ရလူတွေပျောက်နေတာကြာပြီဗျ။ကိုရတတို့ကိုချင်းမီတို့ကိုကြည်တုံးတို့သူတို့ပြန်ပြီးတော့ပြန်ဖော်ပေးတဲ့အတွက်ကျွန်တော်တို့တော်တော်လေးလဲရှိုးပွဲကလူများွားပါတယ်လူငယ်တွေလည်းကြိုက်ကြမှာပါကျွန်တော်တို့လိုလူငယ်တွေလည်းကြိုက်ကြပါတယ်အားရဂျင်းနဲ့ဆရာပျော်ရွှင်ပွဲဖြစ်သွားမယ်လို့ဒီပွဲလေးတစ်ခုကျွန်တော်မြင်နေကြ